ကျွန်မရဲ့နာမည်ကတော့ Scarlet ပါ။ဒါကျွန်မဒီမှာ Singapore မြန်မာ Investco Company မှာ Deputy General Manager အနေနဲ့တာဝန်ထမ်းဆောင်နေပါတယ်ရှင်။ဒီမြန်မာပြည်မှာကျတော့ Crystal Jade လိုမျိုးပေါ့နော်။တရုတ်စားသောက်အဲ့လိုမျိုး Cantonese စားသောက်တွေနဲ့မဆိုင်ပါဘူးရှင်။မဆိုင်ဘူးဆိုတော့ကျွန်တော်တို့ဆိုင်ရလဲ Junction City မှာဟိုလွန်ခဲ့တဲ့မနေ့2017 April လတော့ဖွင့်ထားရတယ်။အောင်လဲအောင်မြင်ပါတယ်ရှင်။အဲ့တော့နောက်ထပ်တဆိုင်ကိုထပ်ပြီးတော့တိုးချဲ့တဲ့အနေနဲ့ထပ်ပြီးတော့ဟိုထပ်ဖွင့်တာပါကျွန်တော်တို့အားလုံးမောင်းဒီဇိုင်းကတော့ကျွန်တော်တို့ရဲ့၃ဆိုင်မြောက်ဆိုင်ခွဲပေါ့ကျွန်တော်တို့ရဲ့ Prima ဆိုင်ကတော့လေးစိတ်ထဲမှာပေါ့နော် Terminal 1 Departure Area ပေါ်တက်မှာကျွန်တော်တို့ဖွင့်ထားပါတယ်အဲ့ဒါကျွန်တော်တို့ရဲ့ First of the Crystal Jade ပေါ့မြန်မာပေါ့နော်အဲ့ဒါပြီးတော့ဒုတိယမြောက်ဆိုင်ခွဲက Junction City မှာထပ်ဖွင့်ထားပါတယ်ဒါကတော့တတိယမြောက်ဆိုင်မှာ Crystal Jade ကလည်းမြန်မာပြည်မှာဆိုရင်တဖြည်းဖြည်းနဲ့ဟိုလူတိများလာတယ်ပေါ့နော်အဲ့တရုတ်စားသောက်ကတော့မြန်မာလူမျိုးတွေအနေနဲ့မသိမ်းပါဘူးရှင်။ဒါပေမဲ့ဟို Crystal Jade brand ကတော့အဲ့လိုမျိုး repack တွေအနေနဲ့စင်ကာပူရောဘာလို့တခြားနိုင်ငံတကာကိုသွားပြီးရောပြန်လာတဲ့တွေကြတော့ဒီအစားသောက်တွေနဲ့မသိမ်းပေါ့။ဒါကတော့ဟို Cantonese food လို့ပြောရမှာပေါ့နော်။ကျွန်တော်တို့တကယ်ရိုးရမပြတ် Cantonese အစားသောက်ဟိုရိုးရမပြတ်အောင်ထိမ့်သိမ်းပြီးရော modernize ချက်ပြုတ်နည်းနဲ့ချက်ပြုတ်ပြီးရောပြန်လည်တင်ဆက်ထားတာပါ။အဲ့တော့လေကဘာတဝမ်းမှလည်းအောင်မြင်ပါတယ်ရှင်။ကဘာတဝမ်းမှဆိုရင်လည်းဆိုင်ခွဲပေါင်း100ကျော်ကျော်လောက်ရှိပါတယ်။မြန်မာပြည်မှာတော့ခုဒါဆိုင်ရောက်ဆိုင်ဝင်ပါရှင်။အမဘဲကင်ပေါ့နော်အဓိကကတော့ကျွန်တော်တို့ဘဲကင်ကိုပဲကြွားပြရစီပေါ့။ကျွန်တော်တို့ရဲ့ဘဲကင်ကိုစားမယ်ဆိုလို့ရှိရင်တော့အဲ့ဒီဘဲပေါ့နော်ဒီဘဲကင်ဆိုလို့ရှိရင်စားပြီးတခြားဆိုင်ကိုမသွားစင်တော့အောင်ဆွဲဆောင်ပါပဲ။ကျွန်တော်တို့ရဲ့ picking deck ကထွက်လာပြီဆိုတော့ねလေအဲ့လိုတုံတုံနဲ့အဲ့လိုမျိုးသူ့ရဲ့မောင်းလေးထုပြီးထွက်လာတယ်ဆိုရင်အဲ့ကြောင်းအောင်မှုတစ်ခုပါပြီးလို့ရှိရင်အရသာသူ့ရဲ့အရေပြားပေါ့နော်ဘဲကင်အရေပြားကျွတ်ကျွတ်ရွရွလေးနဲ့ပန်ကိတ်လိုဟာမျိုးနဲ့တွဲပြီးစားလို့ရှိရင်တကယ်ကိုအရန်ကိုကောင်းပါတယ်ရန်ကိုအရန်ကိုကျွန်မဆိုရင်တုံတန်ယုံဘဲကင်တို့ပါလို့ဆိုရင်အရင်တော့ကကြတော့တခြား brand တွေမှာစားပြီးတော့လေကောင်းတယ်ပေါ့နော်ဒါပေမဲ့တကယ်တကယ်နဲ့ဒီ brand မှာအလုပ်လုပ်တာနှစ်နှစ်ကျော်ကျော်လောက်ရှိပြီဒီစားတော့ကိုစားပြီးရဲ့အခါမှာတခြားဟာဟိုကိုဘယ်လိုကောင်းလဲကိုရဲ့ products ကိုခွန်ယူစွာနဲ့ကိုဟို recommend လုပ်ပါတယ်တအားကိုကောင်းပါတယ်ကျွန်တော်တို့စီမှာပြီးလို့ရှိရင် pot belly လို့ what cock in ကြိုက်တဲ့ဟာမျိုးဆိုကျွတ်ကျွတ်ကလေးနဲ့ pot belly ရရှိတယ်ကြားရည်စမ်းထားတဲ့ belly လို့ဆိုဘယ်လိုကောင်းလဲ what cock what သားกินလို့ဟာမျိုးလေးတွေအဲ့ဒါတွေကလည်းကျွန်မရဲ့ signature ပါတချို့ကတော့ morning breakfast ပေါ့နော် morning breakfast dim sum assorted ကျွန်တော်တို့စီမှာ assorted dim sum နေလည်းရှိတယ်အဲ့ဆို dim sum တွေကလည်းလက်လက်ဆက်ဆက်ငါးတွေပစွန်တွေအသားတွေနဲ့လုပ်ထားရဆိုအဲ့လက်ဆက်မှုကိုလည်းတော်တော်များများကျွန်တော်တို့စီမှာmorning ဆိုရင် breakfast ကိုကြည့်မယ်ဆိုရင် signature ကတော့ dim sum လိုဟာမျိုးပြီးလို့ရှိရင်ကွန်ကြီးဆန်ပြုတ်ပေါ့နော်ဆန်ပြုတ်ကတော့တော်တော်ကြီးကိုတရားလူကြီးအသေးဆွဲကြတယ်ရှင်တော်တော်ကောင်းပါတယ်ဒီဆန်ကြည့်ပါအဲ့ဒါလေးတွေဒီလက်ဆောင်ကိုပြောမယ်ဆိုလို့ရှိရင်တော့ခုနလိုဟို book item လေးတွေပေါ့နော်အကျော် item လေးတွေဒီလိုမျိုးတရုတ်ရိုးရအကျော် item လေးတွေဟင်းရည်လေးတွေဂျင်းစင်းနဲ့လုပ်တဲ့ဟင်းရည်တွေမျိုးအဲ့လိုဟာမျိုးလေးတွေလုပ်တယ်ရှင်ပြီးလို့ရှိရင် pot belly ထမင်းကျော်ဒါမျိုးတွေကလည်းပြီးလို့ရှိရင်ဒင်ဆန်မာမာအမျိုးဒီ appetizer အမျိုးမျိုးပေါ့နော်အဲ့ဒါလေးတွေလည်းတော်တော်ကြီးဟိုဟာဖြစ်ကြတယ် signature လို့ပြောမယ်ဆိုရင်တော့ကျမတို့ crystal jade နဲ့တွဲပြီး signature ကတော့ dim sum ကွန်ကြီးကွန်ကြီးဆိုခုနဆန်ပြုတ်ပေါ့နော်အဲ့ဒါပြီးလို့ရှိရင်ဘဲကင်လို့အခင်မျိုးစုံပေါ့နော်အဲ့လိုအခင်ဆိုဝက်ခောက်ကင်လို့အတဥစားဝက်ပြားရည်ကင်လို့အဲ့လိုဟာမျိုးတွေကတော့ကျွန်တော်ရဲ့အရန် signature item တွေပေါ့ပြီးလို့ရှိရင်ထမင်းကျော်ဆိုလို့ရှိရင်လည်းရန်ကျိုး fried rice လို့ပါတော့အဲ့ဒီထမင်းကျော်လေးတွေငပုတ်ချောင်းနဲ့လုပ်ထားတဲ့ထမင်းကျော်လေးတွေအဲ့ဒါလေးတွေတော့တော်တော်ကြီးကိုလူကြိုက်များတာကိုတွေ့ရပါတယ်ချိုပွဲတွေကတော့တရုတ်ရိုးရချိုပွဲတွေပါပဲတရုတ်နှစ်သက်ကူကြလို့ရှိရင်လည်းတရုတ်ကျွန်တော်တို့တရုတ်နှစ်သက်ကူကို promotion လေးတွေလည်းရှိတယ်တရုတ်နှစ်သက်ကူနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝက်ကိုဝက်ပေါင်းပေါ့နော်ဝက်ဟိုခြေတောက်တစ်ခုလုံးပေါင်းထားတာမျိုးအဲ့လိုမျိုးအဲ့ဒါမျိုးတွေပြီးလို့ရှိရင်ဟိုတရုတ်ရိုးရာကို blessing လုပ်တယ်လေblessing လုပ်တဲ့ဟင်းပွဲတွေအဲ့လိုဟာမျိုးတွေလည်းအများကြီးကိုထုတ်ထားပါတယ်ရှင် promotion item တွေနဲ့လေပြီးလို့ရှိရင်ဒီကျမတို့ဒီဆိုင်ကိုဖွင့်နေဆိုတော့ဒီဖွင့်ပွဲတက်ပေါ့နော်ဒီတစ်လလုံးကို union pay နဲ့ဟိုပေါ့နော် union pay credit card တွေရှိပါတယ် union pay card နဲ့ရှင်းမယ်ဆိုလို့ရှိရင် weekday တွေမှာဆိုရင်1500ခိုင်နှုန်း weekend စနေတနင်္ဂနွေလို weekend တွေမှာဆိုရင်300ခိုင်နှုန်းအဲ့လိုမျိုး promotion တွေကိုဒီတစ်လလုံးပေးထားပါတယ်ဟုတ်ကဲ့တခြားသော promotion တွေလည်းအများကြီးလာအောင်ပါဥမာ happy hour လို့ဟာမျိုးဗီယာနဲ့တွဲပြီးတော့ဘလို့ပီတိုင်စာလေးထုတ်မလဲပေါ့နော်အဲ့ဒါမျိုးလေးလည်းအများကြီးလောက်သွားဖို့အစီအစဉ်လေးရှိပါတယ်လာရောက်သုံးဆောင်ဖို့လည်းဖိတ်ခေါ်ပါတယ်ဟို quality နဲ့ပတ်သက်ရင်တော့ကျွန်မဟို 100% ဒီပါဟိုဘလို့ခေါ်မလဲ
အာမခံနေရှင်ကျွန်တော်တို့ကအစားအသောက်တွေကအစားအကုန်လုံးလက်လက်ဆက်ဆက်ပေါ့နော် source တို့ဘာလို့ဆိုတော့ကျွန်တော်တို့ဒီတရုတ်အဝါပေါ့ဒီဟိုများသောအားဖြင့်ကျွန်တော်တို့ရဲ့ကုန်စည်နေရာစင်ကာပူဘက်ကလာတဲ့ recipe တို့ဘာလို့ကအစားစင်ကာပူက recipe chef တွေကကြတော့ကျွန်တော်တို့စင်ကာပူမှာသွားထိန်းထားမှာနော်စင်ကာပူမှာ trainer chef ရှိတယ် Vietnam မှာ trainer chef ရှိတယ်ပြီးတော့ကျွန်တော်တို့ရဲ့ chef ကဟောင်ကောင်က chef ပြီးလို့ရှိရင်တရုတ် chef Vietnam chef အာဒင်ဆန်ဆိုရင် VNN လာပါတယ်အာ work identity အကျော်ရေကျော်ရဲ့ထမင်းကျော်ပါညာနဲ့ဒီ work identity ကိုကျော်တာကြတော့ဒါကျွန်တော်တို့ဟောင်ကောင်နဲ့တရုတ်က chef တွေကိုတုံထားပါတယ်သူတို့တွေကိုလည်းစင်ကာပူမှာကျွန်တော်တို့ training တလနေပါလွတ်ထားရတာပေါ့နော်အာ VNN မှာလည်းလွတ်ရတယ်ရှင်အဲ့လိုမျိုးသူ့ရဲ့ session ပေါ့ Crystal Jade ကကြတော့နိုင်ငံတကာမှာစိုင်ခွဲတွေရှိတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့အနီးဆုံးနေရာကိုလွတ်ပြီးတော့အဲ့သူတို့ရဲ့ဟာကိုသွားပြီးတော့လေ့လာတာပေါ့သူတို့ရဲ့ concept ဘယ်ကင်ဆိုရင်ဘယ်လိုလေ့ရဘယ်လိုအဲ့ဒီ recipe ပြီးတော့အကုံချမ်းတွေကတော့အကုန်လုံးလက်လက်ဆက်ဆက်ကုံချမ်းနေမြန်မာပြည်မှာထွက်တဲ့လက်လက်ဆက်ဆက်ကုံချမ်းအပါငါဟာဘဲဒါမျိုးဘဲတွေကတော့ကျွန်တော်တို့ဟိုဘက်ကမှာရှင်တရုတ်ပြည်ဘက်ကနေပြီးတော့ pekin bat တွေကို pekin bae တွေကို twin twin ပြီးတော့လောက်တာပေါ့နော် vegetable တွေဘာတွေအစားတချို့ hindi ရွက်တွေကမြန်မာပြည်မှာမရတဲ့ hindi ရွက်တွေဆိုလို့ရှိရင်နေ့စဉ် daily fry နဲ့china ဘက်ကမှာတဲ့ဟာမျိုးမျိုးရှိတယ်စားသောက်တွေကုန်ချမ်းတွေကတော့အလုံးလက်လက်ဆက်ဆက်ပါပဲ seafood တွေကတော့လုတ်ခဲ့ရပါပဲ okay ကျွန်တော်တို့ crystal jade ကိုစဉ်စက်မပြတ်အားပေးခဲ့ကြတဲ့မိဟောင်းစားသုံးသူတွေနဲ့မိသစ်စားသုံးသူတွေအားလုံးကျွန်တော်တို့ဆိုင်ကို promotion တွေလည်းအများကြီးရှိပါတယ်ဖွံ့ဖွဲ promotion တွေလည်းရှိတဲ့အတွက်လာရောက်သုံးဆောင်ကြပါလို့နှစ်ကူးမှလည်းကျမတို့နှစ်ကူးဒီခြေတရုပ်ရိုးရာနှစ်ကူး promotion item တွေလည်းအများကြီးထုတ်ထားတာဖြစ်တဲ့အတွက်လာရောက်သုံးဆောင်ပြီးတော့ကျမတို့ကိုလည်းအားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ရှင်